အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြမှာကတော့ CSS အကြောင်းပဲဖြစ်ပါတယ်နော်ကျွန်တော်ပြီးခဲ့တဲ့ lessons တွေမှာတော့ကျွန်တော် HTML တွေအကြောင်းပြောပြခဲ့တယ်table မှာကျွန်တော်ပြီးသွားတယ်ဒီကျွန်တော် project လုပ်တော့မှာပဲပြီးအကျန်လိုအပ်တဲ့သင်ခန်းစာလေးတွေကိုပြန်ပြီးတော့ဖြည့်ပြောပြမယ်နော်ဒီ CSS lesson ပြီးသွားရင် project လုပ်ဖို့အတွက်ကိုဒီ layout လေးတွေအကြောင်းပြောပြမယ်အဲ့ပြီးတော့ကိုယ့်ဘာသာကိုစမ်းကြည့်လို့ရပါပြီဒါမှမဟုတ်ရင်အသေးစိတ်သိကျင်တယ်ဆိုရင်တော့သင်ခန်းချတာတက်ပေါ့နော် special course ပဲလာတက်ပါbootstrap သင်ပေးမယ်ပြီးတော့ UI UX တွေကိုပုံမဆွဲခင်မှာကျွန်တော် design ဆွဲတဲ့ဟာသင်ပေးမယ်ပြီးတော့ JavaScript ပါသင်ပေးပါမယ်နော်အဲ့တော့ CSS ကဘယ်လိုလုပ်နေလဲ CSS ကဘာလဲဆိုတော့ cascading style ရှိတယ်နော် cascading style ရှိဘယ်လိုလုပ်တာလဲဆိုတော့ကျွန်တော်တို့ကဒီမှာ file တစ်ခုမှာအလုပ်လုပ်လိုက်တယ်အဲ့ဒီ file မှာနေပြီးတော့တစ်ဖက် file မှာသွားပြီးတော့ effect သွားပေးတာကိုဘာလဲဆိုတော့ cascading style ရှိလို့ခေါ်အဲ့ဒါကျွန်တော်ရှင်းပြပါမယ်နော်အဲ့ဒီမှာပြောဒီမှာ file တစ်ခုရှိနော်ဒီ file ကဘာ file လဲဆိုတော့ဒါက HTML file ဒါကြီးကဘာလဲဆိုတော့ HTML file နော်ဒါက HTML file ပြီးတော့နောက်တစ်ခါနောက်ထပ်sorry နောက်ထပ်မှာဒါကကြတော့ဘာလဲဆိုတော့ဒါကဒါကကြတော့ CSS file နော် CSS file အဲ့တော့ဒီကနေပြီးတော့ဒီ HTML file ထဲမှာရေးထားတဲ့ content တွေရှိတယ်ဒီအထဲမှာရှိတဲ့ content တွေရှိတယ်အဲ့ content တွေကိုကျွန်တော်တို့ကဘာလို့ရှင်းတာလဲဆိုတော့ effect ပေးချင်တာဒီတည်းကစကားလုံးလေးတွေအယောင်ထည့်ချင်တာပြီးတော့ဒီစကားလုံးကိုကျွန်တော်ဒီစကားလုံးကိုဒီဘက်ကျွန်တော်ဒီမှာ HTML ဒီမှာဒါကြီး content ပေါ့ဒီ file ထဲမှာရှိတဲ့ content ပေါ့အဲ့ content ကိုကျွန်တော်ဒီဘက်ရောက်ချင်တယ်ဆိုရင်ဘာလဲဆို CSS လေးနဲ့လာပြီးပြောင်းလိုက်တကယ်တမ်းကဒီ HTML ရဲ့ဘေးနားမှာပဲကျွန်တော်လာပြီးတော့လည်းသုံးလို့ရတယ်ပြီးတော့ဒီအပေါ်ဘက်ကနေလာပြီးတော့လည်း effect လှမ်းပေးလိုက်လို့ရတယ်เนาะကျွန်တော်ဒီအပေါ်သားကနေလာပြီးတော့ဒီလို sorry ကျွန်တော်အပေါ်ကနေပြီးတော့ဒီအပေါ်ဒီ header တွေကနေလာပြီးတော့ကျွန်တော် effect လှမ်းပေးလိုက်ရတယ်ဒါ header เนาะဒါ header အဲ့ဒီ header တွေကနေလာပြီး effect လှမ်းပေးလိုက်ရတယ်ဒီပြီးတော့ဒီ HTML ထဲမှာပဲเนาะအချင်းချင်းပြန်ပြီးတော့ဒီမှာကျွန်တော် effect လှမ်းပေးလို့ရတယ်เนาะHTML ထဲမှာပဲ code တစ်ကြောင်းထဲမှာပဲကျွန်တော် effect ရေးလို့ရတယ်ဒီမှာလေးရေးလို့ရတယ်ရေးတာရေးချင်သလိုရေးလို့ရတယ်တကယ်တမ်းသူရဲ့ CSS ရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ကျွန်တော် code တွေကိုတူလေးနဲ့လေဒီ inline ထဲမှာဆိုရင်ဥပမာကျွန်တော်စာကြောင်းတွေတူနေရာလေးရှိတယ်ဥပမာ paragraph တွေရှိမယ်ဗျာ paragraph တွေအများကြီးအဲ့ paragraph တွေကျွန်တော် paragraph တွေအကုန်လုံးကိုကျွန်တော်အပြအောင်ထားခြင်းတယ်เนาะစာကြောင်းတွေအကုန်လုံးအပြအောင်ထားခြင်းကျွန်တော်အဲ့မှာကျွန်တော်ရေးမဲ့ project မှာ paragraph ကเนาะစာပိုက်ကဥပမာစာပိုက်ကြီးရဲ့အပိုက်300လောက်ရှိရထားပါတယ်အဲ့အပိုက်300လို့ကျွန်တော်တို့ကအပြအောင်ထားခြင်းတယ်ဆိုရင်အဲ့300လုံးကျွန်တော်တို့တကြောင်းချင်းစီလိုက်ပြီးရေးရမှာလေเนาะအဲ့လိုလိုက်ရေးမနေတော့ပဲကျွန်တော်တို့အကုန်လုံးကိုကျွန်တော် ID လေးတစ်ခုပေးလိုက်တယ်ပြီးတော့တစ်ဖက်မှာအပြအောင်လေးဆိုပြီးတော့ကျွန်တော်တစ်ခါသွားအပြဒီကောင်နဲ့ညီတဲ့ကောင်တွေကိုဒီ paragraph နဲ့ညီတဲ့ကောင်တွေကိုအပြအောင်လေးပေးလိုက်ပါလို့ကျွန်တော်တို့သုံးကျင်တဲ့အခါမျိုးမှာစပါးသုံးတယ်ဆိုတော့ CSS ကိုသုံးတယ်เนาะအဲ့တော့အခုကျွန်တော်ပြောတော့နားလည်မယ်ထင်ပါတယ်အဲ့တော့နားလည်မယ်ထင်ပါတယ်ဥပမာပြဒီမှာကျွန်တော်ပြောဒီမှာကဒါကမှာ paragraph တစ်ခုဒီမှာဒါ paragraph တစ်ခုเนาะနောက်တစ်ခါဒီမှာ paragraph တစ်ခုနောက်တစ်ခါလည်း paragraph တစ်ခုအဲ့ဒီ paragraph 3ခုလုံးကိုဘာဖြစ်ချင်တာလဲဆိုတော့ကျွန်တော်တို့ကဒီမှာဒီအပြအောင်လေးထည့်ချင်တယ်เนาะအပြအောင်လေးထည့်ချင်တယ်အပြောင်လေးထည့်ချင်အဲ့အပြောင်လေးထည့်ချင်တဲ့အခါမှာဆိုတော့ကျွန်တော်ဒီမှာတစ်ခုချင်းစီလာရေးပြီးဒီမှာ style ဆိုပြီးတော့ကျွန်တော်လာပြီးတော့ style ဘာညာပါဒီကောင်ဘာအောင်ထည့်ပါဆို style ဆိုရင်တစ်ခုချင်းစီမရေးတော့ပဲနေ CSS ရဲ့သူ့ရဲ့တကယ်တမ်းလုံးဆောင်နေတာဆိုတော့ဘာလဲဆိုတော့ဒီကောင်တွေကိုနာမည်ပဲတစ်ခုပေးလိုက်တယ်သူတို့ရဲ့ခေါင်းစဉ်နာမည်ပေးလိုက်တယ်เนาะ P ဆိုရင်အဲ့ P နဲ့ပတ်သက်ပြီးနာမည်တစ်ခုပေးလိုက်တယ်အဲ့နာမည်ကိုပြန်ခေါ်လိုက်ပြီးဒီမှာစာလေးတစ်ကြောင်းပဲရေးပေးလိုက်တယ် CSS နဲ့ပတ်သက်ပြီးတော့တစ်ကြောင်းရေးပေးလိုက်တယ်အဲ့တစ်ကြောင်းကနေပြီးတော့ဒီအကုန်လုံးကိုသွားပြီးအလုပ်သွားလုပ်ဒီသုံးခုလုံးအယောင်ကြီးသွားချိန်လိုက်အဲ့တော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်ကုတ်တွေအများကြီးရေးရမရှုပ်တော့ဘူးเนาะသူသတ်မှတ်ထားတာဘယ်ကောင်ဘာနဲ့ဘယ်လိုသွားရေးထားလဲဆိုတော့ဒီ CSS မှာလာပြီးတော့တစ်ခါပြန်ကြည့်လို့ရတယ်เนาะကျွန်တော်အဲ့ဒီတော့ကိုသုံးတယ်အဲ့ဒီတော့ကိုဒီမှာစာရေးထားပါတယ်အဲ့တော့ငါတို့ကဒီမှာ CSS ကိုဘာကျွန်တော်တို့က CSS ကိုဘာတော့သုံးတာလဲဆိုတော့တဲ့เนาะ to change the style of web page ကျွန်တော်ရေးလိုက်တဲ့ web page ရဲ့ style လေးတွေပြောင်းသွားဖို့အတွက်ကို CSS ကိုသုံးတယ်เนาะပြီး user interface เนาะ user interface ဆိုတော့ကျွန်တော်တို့မြင်တွေ့ရတဲ့ဒီ screen ပေါ်မှာမြင်တွေ့ရတဲ့အရာတွေ user interface လို့ခေါ်တယ်เนาะ it can also be used ဘာလို့ငါတို့ကျွန်တော်တို့ဘယ်တော့သုံးနိုင်တယ်ဆိုရင် any kind of เนาะHTML documents တွေเนาะ HTML document တွေဆိုတော့ကျွန်တော်ဒီမှာ Android တို့ဘာမှဆိုရင် HTML သုံးတယ်เนาะဒီမှာ HTML သုံးတယ် SVG ဆိုတာဒီ HTML မှာပဲကျွန်တော်ဒီမှာပုံထည့်ချင်တဲ့အခါမျိုးဆိုရင် SVG သုံးတယ် SVG frame လားဘယ်လိုလဲမသိဘူးပဲကျွန်တော်သုံးတော့မသုံးဘူးကျွန်တော်ဟိုတနေ့က Photoshop လုပ်တော့တာမသိဘူးတခါတော့တွေ့တယ် SVG file လေးCSS ကိုကြတော့ကျွန်တော်တို့ကဘယ်အတွက်သုံးတာလဲဆိုတော့ကျွန်တော်ဒီမှာHTML ကိုကျွန်တော်ဘာနဲ့သုံးလဲဆိုတော့CSS ကိုဘာနဲ့သုံးလဲဆိုတော့ HTML နဲ့သုံးတယ်ပြီး JavaScript နဲ့လည်းသုံးတယ်เนาะ
JavaScript ကကျတော့ကျွန်တော်တို့ဟို website တွေမှာပို့ပြီးတော့မြင်ရတယ်ဘာလို့ဆို CSS တက်လေကျွန်တော် animation တွေ user interface တွေလုပ်ဖို့အတွက်ဆိုရင် user interface ပါဗျာဆိုတော့ဒီမှာဒါလေးကိုနှိပ်လိုက်လို့ဒီမှာဒီလိုလေးပေါ်လာမယ်ပေါ်လာအောင်လုပ်တာဆိုတာရင်ကျွန်တော်တို့ဒီ JavaScript နဲ့လုပ်ရတာပို့ပြီးကောင်းတယ်ဒီ CSS နဲ့လုပ်လို့တိတ်အဆင်မပြေဘူးပေါ့နော် CSS နဲ့ကျတော့ကျွန်တော် color design တွေထည့်တာပဲလောက်ပဲတိတ်အဆင်ပြေ JavaScript ကကျတော့ဒီမှာကျွန်တော်ဒါလေးနှိပ်လိုက်လို့ဒီလိုလေးပေါ်လာမယ်ဒါလေးနှိပ်လိုက်လို့ပေါ်လာမယ် search နှိပ်လိုက်လို့ဒီလိုပေါက်ကြီးထွက်လာမယ်နော်အဲ့ဒီအကုန်လုံးဘာနဲ့လုပ်ရလဲဆိုတော့ CS ဟို JavaScript နဲ့လုပ်ရအဲ့တော့ JavaScript ကိုဆက်ပြီးလေ့လာပါ front end မှာကျွန်တော်ကောင်းကောင်းမှု test ချင်တယ်ဆိုတော့ဒီ JavaScript ကလုပ်ရနော်ဒါပေမဲ့ JavaScript က data တွေပါကြောသူက handle မလုပ်နိုင်ဘူးဒါပေမဲ့သူကနေပြီးထပ်ပြီးတော့ခွဲထွက်သွားတဲ့တခြား language တွေရှိတယ်အဲ့ language တွေကနေပြီးကျွန်တော်လာပြီးတော့ဒါခေါ်သုံးလို့ရတယ်နော်တခြား language တွေကိုသုံးလိုက်ခြင်းအပြင်ကျွန်တော် data တွေသွားပြီးသိမ်းလို့ရတယ်နော်ဟို Node.js တို့နော် MongoDB နဲ့ချိန်ထားတယ်မှာ Express.js တို့ပါအဲ့လိုမျိုးချိန်ပြီးတော့သုံးလို့ရမယ် language တွေပေါ့နော်အဲ့ database တွေနဲ့သွားပြီးချိန်လို့ရမယ် language တွေရှိတယ်အဲ့ language တွေကျွန်တော်စပြီးလေ့လာအောင်ကျွန်တော် front end အတွက်ပဲဆိုရင် JavaScript လေးတော့စပြီးလေ့လာသင်တယ်ကျွန်တော် CSS လေ့လာသင်တယ်ပြီးတော့ Bootstrap framework လေ့လာသင်တယ် Bootstrap ကကျွန်တော် CSS တက်ပို့ပြီးတော့ကောင်းတယ်နော် CSS ကအခုလိုမျိုးထည့်နေရတဲ့ဟိုမှာ CSS ကလုပ်လို့မရတဲ့ဟာတွေ Bootstrap မှာသွားပြီးလုပ်လို့ရတယ်နော် CSS ကကျွန်တော်တခုချင်းတွေမှာလာပြီးတော့ဟိုကျွန်တော် effect တွေလာပေးနေရတယ် Bootstrap ကကျွန်တော်အကုန်လုံးကိုသွားပြီးတော့ကြိုတင်ပြီးတော့သတ်မှတ်ထားပြီးသားနော် pattern တွေတခုကျွန်တော်မှာကျွန်တော် pattern တွေဟိုဥပမာ link တစ်ခုဗျာ link တစ်ခုကိုကျွန်တော်တို့ကဒီမှာဒီလိုရေးထားတဲ့ link တစ်ခုဒီမှာ ahref hash ဟို ahref ဆိုပြီးတော့အကောင်ကျွန်တော်တို့က link တစ်ခုသတ်မှတ်ထားဗျာဒီမှာ link ရတာ link အတူပေါ့ပတ်ပြီးတော့ahref လို့ပြောကြမှာဒီမှာ link အတူတစ်ခုထားတယ်ဒီမှာအဲ့စကလုံးလေးကဘာလဲဆိုဒီမှာဥပမာ dash page ပေါ့ dash page အဲ့တော့ကျွန်တော်ဒီမှာဒါနောက်တစ်ပေကိုသွားဖို့အတွက်ကျွန်တော်ဒီမှာဒီ link နဲ့ချိန်ထားဗျာကျွန်တော်ကတကယ်တမ်းဟို user ကိုပြမယ်ဆိုဒီ link နဲ့ဒီလို link ဟိုင်းနဲ့တော့ပြနေလို့မရဘူးလေအဲ့ဒါဘာနဲ့ပြရမလဲဆိုတော့အောက်ကဘာလဲဆိုတော့ဟိုဒီ link နဲ့ပြမယ်ဆိုကျွန်တော်တို့အဲ့ဒီ dash page ရဲ့ပုံစံလေးကဘယ်လိုပေါ်လဲဆိုတော့ကျွန်တော်တို့ဒီမှာဒီမှာရေးလိုက်တဲ့အဲ့ link ရလေဘာလို့ဘယ်လိုလေးပေါ်လဲဆိုတော့ကျွန်တော်sorry ဒီအောက်မှာလေဒီအောက်မှာဘာလဲဆိုမြင်းချောင်းလေးပါတယ်နော် dash page အောက်မှာမြင်းချောင်းလေးပါတယ်အဲဒါဆိုကျွန်တော်တို့ကဒီအဲ့ဒီ dash page ကိုကျွန်တော်တို့ကဘာလဲဆိုတော့ pattern ပြောင်းနေတာ pattern ပုံစံပြောင်းနေတာဆိုဘာလို့ရလဲဆိုအောက်ကအဲ့ဒီဒီ dash page ရဲ့အောက်ကဒီဟိုကြီးကိုကျွန်တော်တို့ဖြတ်ရသေးတယ်ပထမဆုံး dash page ရဲ့အောက်မှာရှိတဲ့မြင်းချောင်းလေးကိုကျွန်တော်ဖြတ်ရသေးတယ် link တွေမှာကျအောက်မှာမြင်းချောင်းလေးပါတယ်လေအဲ့မြင်းချောင်းလေးကိုဖြတ်ရသေးတယ်ပြီးတော့သူ့ကိုဘေးနားနေပြီးတော့ဘောင်တွေထည့်ရတယ်အယောင်တွေထည့်ရတယ်အဲ့ဒီလောက်ရတယ်အဲ့တော့ကျွန်တော်တို့ကအဲ့လိုမလုပ်ချင်ဘူးကျွန်တော်တို့ကအဲ့ A နဲ့လှုပ်ထားတဲ့နော် link တစ်ခုကိုကျွန်တော်တို့က button တစ်ခုပြောင်းချင်တာ button တစ်ခုပြောင်းချင်တယ်ဆိုရင်ဘာလဲဆိုတော့အဲ့ခုနက bootstrap တွေပေါင်းနေဆိုအလွယ်တကူပဲတစ်ခါတန်းပြီးတော့သူ့မှာဟိုရေးထားတဲ့ bootstrap ဟိုဟာနော်ကြိုတင်ရေးထားတဲ့ bootstrap file တွေရှိအဲ့ဒီ file တွေနဲ့တော့ပြီးတော့ချိန်ပြီးတော့ချိန်လိုက်ရင်ကျွန်တော်တို့ဘာမှရေးနေစရာမကုတ်တွေဘာမှရေးနေစရာမလိုတော့ပါနဲ့သူတို့ကတန်းပြီးတော့အလုပ်လုပ်သွားတယ်နော်အဲ့တော့ကျွန်တော် bootstrap အကြောင်းကျွန်တော်ပြောပြတာပါအဲ့တော့ဒီမှာဒါက CSS ဆိုတာကြောင့်ကျွန်တော်တစ်ခုချင်းတွေမှာတော့ပြီးတော့ effect တွေပေးလို့ရတယ်CSS ကလည်းသုံးရမှာပါCSS ကတော့သုံးလဲရတယ်မသုံးလဲရတယ်ပေါ့နော်သုံးလဲရမသုံးလဲရဘူးဆိုတာလေရတယ်ဆိုတာလေဟိုအမြဲတမ်းသုံးလဲရတယ်အမြဲတမ်းသုံးလို့မရဘူးအမြဲတမ်းမသုံးလဲရတယ်လို့ပြောတာနော်အဲ့တော့ CSS ရဲ့ပုံစံကကျွန်တော်တို့ဒီမှာသူ့ရဲ့ရေးပုံရေးနည်းကဘယ်လိုရှိတယ်ဆိုတော့ကျွန်တော်ပြောပြမယ်နော်အဲ့တော့ကျွန်တော်တို့ကဥပမာ CSS ရဲ့ရေးပုံရေးနည်းကဘယ်လိုလဲဆိုတော့ကျွန်တော်အောက်ဆုံးမှာရေးပြပါမယ်ပြီးတော့ပေါ်ပြန်တက်နော်ကျွန်တော်ရေးထားတဲ့ code တွေရွာကြီးကစာရများလိုက်တယ်အဲ့တော့ကျွန်တော်ဒီမှာ paragraph တစ်ခုကျွန်တော်တို့က slap မှတ်လိုက်တယ်နော်ဒီမှာ element တစ်ခုကျွန်တော် slap မှတ်လိုက်တယ်ပြီးတော့အထက်မှာဗာလဲဆိုတော့မှာ color ထည့်လိုက် CO တို့က color ထည့်နော် full color ပြီးတော့ဗာလဲဆိုတော့ color ဘာအောင်ထည့်မလဲဆိုတော့မှာကျွန်တော် PLB blue အပြောင်းထည့်မယ်ဗျာအပြောင်းထည့်လိုက်ပြီးတော့နောက်တစ်ခါဒီမှာအဲ့ paragraph ထဲရအောင်ကျွန်တော် font style ပြောင်း font style STY at style font style full color ကျွန်တော်မှာဟိုပေါ့ mono space ပေါ့နော် font style mono space SPAC အဲ့မှတ်မိတာပြောရSPAC နော် mono space ပေါ့အဲ့ရောပြီးတော့သူ့မှာဘာရှိမလဲဆိုတော့အပွင့်ရှိမှာပဲရှိအဲ့တော့သူရဲ့ရေးပုံရေးနေရပါလေဆိုတော့အရှိကဒီ P ဆိုတဲ့စကားလုံးလေးကကြတော့ element ကိုသွားပြီးတော့ခေါ်တယ်နော်ဒီအရှိမှာ element ကိုခေါ်တဲ့နည်းတွေအများကြီးရှိတယ်အဲ့ဒါကိုဘာလဲခေါ်ဆို slider လို့ခေါ်တယ်အဲ့ဒီအကြောင်းကိုကျွန်တော်ဒီအခုဒါလေးရှင်းပြပြီးရင်ပြောပြမယ်အဲ့ဒီဟာအရှိမှာဘာရှိလဲဆိုရင် slider ဆိုတဲ့ slider သတ်မှတ်ပေးတဲ့ကောင်ရှိတယ်နော်အဲ့တော့အရှိမှာဟို element name တွေဒါမှမဟုတ်ဟိုကျွန်တော် ID name တို့ပါတော့အဲ့လိုမျိုးတွေရှိတယ်အဲ့ဒီအနောက်မှာကျတော့ဒီအထဲထဲမှာကျတော့ဘာရှိရလဲဆိုတော့ကျွန်တော်အထဲမှာကျတော့ဒီအယောင်တွေ effect ပေးမဲ့ကောင်တွေရှိတယ်နော်ကျွန်တော် effect ပေးမဲ့ကောင်တွေကျွန်တော်ပြောင်းလဲပေးမဲ့ကောင်တွေရှိတယ်နော်ပြီးရင်ကျွန်တော်ဒီမှာအဲ့ဒီမှာဒီအရှိကဒီအကောင့်ကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့က property လို့ခေါ်တယ်ဒီအနောက်ကကျတော့ value လို့ခေါ်တယ်နော်ဒါကကျတော့အထက်မှာကျတော့အလုပ်လုပ်ပေးတဲ့ကောင်တွေအဲ့ဒီအလုပ်လုပ်ပေးတဲ့ကောင်မှာကျွန်တော်ကနာမည်ပြန်ခွဲမယ်ဆိုဒါကို property လို့ခေါ်တယ်နော် property ဆိုဂုဏ်သတ္တိပေါ့နော် property အဲ့ဒီ property ရဲ့ဂုဏ်သတ္တိကဘာလဲဆိုတော့ blue ပေါ့အပြားပေါ့နော်
နော်ဒီမှာဥပမာဗျာဟိုမှာဗျာကျွန်တော်ရဲ့ဂုဏ်သက်တွေပဲထားပါကျွန်တော်ရဲ့ဂုဏ်သက်တွေကပါလဲဆိုတော့စာရှင်းပြနိုင်တာပေါ့အဲ့လိုမျိုးဒီကာလာအဲ့နော်တခြားတစ်ယောက်ရဲ့ဂုဏ်သက်တွေပေါ့တခြားတစ်ယောက်ရဲ့ဂုဏ်သက်တွေကပါလဲဆိုတော့ဂိမ်းဆော့တာတော်တာပေါ့အဲ့လိုမျိုးပေါ့နော်သူဂုံတက်လေးရင်သူကဒီမှာဒီကာလာမှာသူမှာဂုံတက်တွေအများကြီးရှိရပါတော့ဒါမှမဟုတ်သူထူးချွန်တဲ့ကာလာပေါ့ဒီသူထူးချွန်တဲ့ value ပေါ့နော်အဲ့ကျွန်တော်တို့ကဒီကောင်လေးမှတ်မယ်ဆိုအဲ့လိုမှတ်ပါနော်ကျွန်တော်နာမည်တွေအတိအကျနဲ့နော်ဟိုအခေါ်ဝေါ်တွေကိုအဲ့လိုမျိုးမှတ်ပါနော်ဒါ property ပါဒါ value ပါနောက်ဟိုကျွန်တော်တို့တခြား language တွေလေ့လာတဲ့အခါမှာအခေါ်ဝေါ်တွေအရေးကြီးပါတယ်အဲ့ကြောင့်အခေါ်ဝေါ်တွေတခြားမှတ်ပါနော်ကျွန်တော်တို့ဒီ HTML CSS ရေးမယ်ဆိုဘာရှိလဲဆိုရင်ဒီမှာ slider ရှိတယ်နော် slider ပြီးတော့ slider ရှိတယ်ဒါရွေးချယ်တဲ့ကောင်အောက်မှာဘယ်ကောင်သွားပြီး effect ပေးမယ်လဲဆိုတာရွေးချယ်တဲ့ကောင်ရှိတယ်နောက်တော့ color မဟုတ် sorry ဒီအနောက်မှာကျွန်တော်ပြောင်းလဲပေးမယ် effect လုပ်ပေးမယ်ကောင်တွေရှိတယ်နော်အဲ့ကောင်တွေကျွန်တော်ဘယ်လိုရေးရဆိုဒီမှာ full column နဲ့ရေးတယ်နော်ကျွန်တော်အရှိမ property name ရေးတယ် full column ရေးတယ်ပြီးတော့အနောက်မှာ value ရေးတယ်နော်အဲ့လိုရေးပါလေခုနကဟိုကျွန်တော်ဟိုထဲမှာ HTML ထဲမှာကျတော့ရေးတဲ့နေရာတစ်မျိုးပါအဲ့တော့ကျွန်တော်အဲ့ဒါလေးကိုရှင်းပြမယ်အဲ့တော့ကကျွန်တော်တို့ inline style ရေးနေရှိတယ်ကျွန်တော်တို့ဒီမှာဟိုဟာ slider တွေအကြောင်းရောရှင်းပြမယ်slider အကြောင်းရှင်းပြမယ်နော်ဒီမှာပထမဆုံးကျွန်တော်သူ့မှာ slider ကဘယ်လိုမျိုးရှိတယ်ဆိုတော့CSS slider ခုနကကျွန်တော်ရှင်းဆုံးမှာပြခဲ့တဲ့ဟို slider ဆိုတဲ့ဟာလေးအဲ့အကြောင်းရှင်းပြမယ်နော်slider ဘယ်လိုမျိုးရှိလဲဆိုတော့ဟိုရှိတာအများကြီးရှိတယ်နောက်ထပ်တွေလည်းထပ်ပြီးရှိသေးတယ်နော်ဒီမှာ indirect to direct to အဲ့လိုမျိုးတွားပြီး slider ထပ်လောက်တာရှိသေးတယ်အဲ့တော့ကျွန်တော်ဒီမှာကကျတော့ကျွန်တော်ပြောပြမှာ၅ခုပြောပြမယ်နော်ဘာလဲဆိုတော့CSS slider နော်ဟို element slider element ဆိုတာကကျွန်တော်ခုနကကျွန်တော်တို့ဟိုအရှိသင်္ကန်းတိုင်းမှာပြောပြခဲ့ပြီးမှဒါ sorry ဒါဒီမှာ element နော် HTML element ရှိတယ်နော်အဲ့ဒါဆိုရင် style element ရှိအဲ့လိုမျိုးအဲ့လိုမျိုးဗျာဒီ element တစ်ခုတည်းမှာသွားပြီး p ဆိုတဲ့ element ဆိုတာရှိ element နော် test တွေကြားမှာအလုပ်လုပ်တဲ့ကောင်ဆိုပါလဲဆို element အဲ့ဒီတစ်ခုလုံးဆိုရင် element အဲ့ဒီ element ကိုကျွန်တော်တို့ကသွားပြီးတော့ရွေးချယ်ခြင်းဒီတစ်ကြောင်းကိုသွားပြီး effect ပေးခြင်းတာဆိုရင်အပေါ်မှာဘယ်လိုသွားခေါ်ရလဲဆိုတော့ကျွန်တော်ဒီ HTML file ထဲမှာပဲဒီ file ထဲမှာတခြား file နဲ့သွားပြီးမချိန်သေးဘူးဒီ file ထဲမှာပဲကျွန်တော်ဘယ်လိုသွားခေါ်ရလဲဆိုတော့ဒီအပေါ်က header ထဲမှာသွားပြီးတော့ header နော် head အဖွင့် head page ထဲမှာသွားပြီးတော့ style ဖွင့်တယ် style page တယ်အဲ့လိုပေးပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်ရေးခြင်းနဲ့ CSS code ကိုလာပြီးတော့ရေးCSS code ကိုဘယ်လိုလာရေးလဲဆိုတော့ကျွန်တော် slider ဆိုတာဒီကောင်ပြောတာနော် p ဆိုတဲ့ slider ဆိုတော့ဒီ p နဲ့စထားတဲ့ p နဲ့စထားတဲ့ text တွေအတွက်နော် p နဲ့စထားတဲ့ text ဆိုတော့သူနဲ့အပိတ်အဲ့ဒီအကြောင်းလုံးလာပြီးတော့ခေါ်တာနော်အဲ့ p နဲ့စထားတဲ့ကောင်ဒီအခုဒီ HTML file မှာဆိုဘယ်နှခုရှိလဲဆိုတော့ဒီ HTML file မှာအခု p နဲ့စတာဘယ်နှခုရှိလဲဆိုတော့၃ခုရှိတယ်မှာတစ်ခုနှစ်ခုသုံးခုနော်တစ်ခုနှစ်ခုသုံးခုရှိတယ်နော်အဲ့၃ခုရှိဆိုတော့အဲ့ဒါကျွန်တော်တို့ခုနကဒီမှာ p နဲ့ကျွန်တော် text align center ပို့လိုက်မယ် color blue ထုတ်လိုက်မယ်ဆိုဘယ်လိုဖြစ်သွားလဲဆိုဒီ၃ချောင်းလုံးကအလဲရောက်တာနော်ဒီ၃ချောင်းလုံးကဘယ်ရောက်တော့လဲဆိုအလဲကောင်ရောက်တော့အကယ်ဒီမှာ ID သူကကျွန်တော် ID slider ရှိတယ်နော်ပြီးတော့ class slider ဆိုတာထပ်ရှိသေးတယ်အဲ့တော့ဒီမှာအခုဒါတော့နားလည်ရမှာထင်ပါတယ်ကျွန်တော်တို့မှာ element ကိုသွားပြီးတော့ element ရဲ့နာမည်လေးကိုပြန်ပြီးခေါ်လိုက်တယ်ဆိုရင်ဗာလဲခေါ်ဆိုရင် element slider နော်အဲ့ဒါကဒီမှာ ID slider ဆိုတာရှိ ID ကကျတော့ဘယ်တော့သုံးတာလဲဆိုတော့ကျွန်တော်တို့ကကျွန်တော်တခုခုကိုဗျာဒီမှာအခုဒီမှာဆို para 1နော် para 1ဆို paragraph 1ကိုဒီမှာတူကောက်ပြင်ရေးထားပါအဲ့တော့ ID နဲ့ကျွန်တော်ဒီ ID မှာကျွန်တော်နာမည်ပြန်ပေးလိုက်တာခုနကကျွန်တော်တို့သဘောတရားရဆိုရင်ဗာလဲဆိုတော့ကျွန်တော်ဒီမှာဒါက properties နော်ဒါ value နော်ဒါပေမဲ့ဒါက value ကိုမှာကျွန်တော်တို့ကအတူပေးထားပါနော်ခဏပေးထားပါပေါ့ဒီကောင်းကို effect လုပ်ဖို့အတွက်ဒီမှာကျွန်တော်တို့ခဏနာမည်ဒီခဏပေးထားတယ်အဲ့ဒီနာမည်ကိုမှကျွန်တော်တို့အပေါ်မှာပြန်ခေါ်သုံးလိုက်တာအပေါ်မှာပြန်ခေါ်သုံးလိုက်ရင်ဒီကောင်းနဲ့ပတ်သက်တာကြီးကြာတာနော်အဲ့တော့ကျွန်တော်တို့ကဒီ ID ကိုကျွန်တော်တို့ကအပေါ်က paragraph ဒီညမှာဒီ ID တွေကတန်ဖို့ဒီ para 1ကိုကျွန်တော်တို့ဒီနားမှာပြန်လာခေါ်မယ်ဆိုရင်ကျန်တဲ့နှစ်ကြောင်းအလုံးလို့တော့ကျန်တဲ့နှစ်ကြောင်းအလုံးလို့တော့နော်ဒီတစ်ခုပဲအလုံးလို့တော့အဲ့တော့ကျွန်တော်တို့ကဒီမှာဘာဖြစ်လို့လဲဆိုတော့ကျန်တဲ့နှစ်ခုမှာကျန်တဲ့ဒီ element နှစ်ခုမှာ ID မပါဘူးနော်အဲ့တော့ ID ပါတဲ့ကောင်မှာကျွန်တော်တို့သွားပြီးတော့အလုပ်လုပ်လို့ရနော်အဲ့တော့ကျွန်တော်ဒီနားမှာID ပြီးနေရမှာကျွန်တော်ဘယ်လိုသွားပြီးရေးလဲဆိုတော့ID ဆိုရင်ကျွန်တော် hash ခံပြီးတော့ရေးရတယ်အဲ့ဆိုရင်ကျွန်တော်ဒီမှာရေးပြမယ် hash ဘာလဲရေးရဆိုတော့ hash para 1လို့ရေးရ para para 1ဆိုပြီးတော့ကျွန်တော်သွားပြီးရေးလို့ရတယ်နော် hash para 1လို့သွားရေးလိုက်မယ်ဆိုဒီတစ်ကြောင်းပဲသွားပြီးအလုပ်လုပ်တော့အကယ်ခုနက p လို့သွားပြီးရေးမယ်ဆိုရင်ဒီ၃ကြောင်းတော့အလုပ်လုပ်နော်အဲ့ဒီကိုကွဲပြားသိမယ်ဒီမှာကျွန်တော်တော်စုနေဒီဟာလေးကိုစမ်းကြည့်ပါပြီးတော့မှဒီ para 1ကိုထည့်ပြီးတော့စမ်းကြည့်မယ်နော်အဲ့ဆိုကျွန်တော်တို့က ID slider ကြောင့်ဆက်ပြီးပြောခုနကကျွန်တော်ဒီထဲမှာသွားပြီး join ပြီးပြောလိုက်ပြီ ID slider ကြောင့်ပြောမှာ ID slider ကြောင့်ကျွန်တော်တို့ဘာနဲ့ရေးလဲဆိုရင် hash hash character ရေးရနော်ရှက်ဖို့နော် hash character နဲ့ရေးရနော် hash character ရဲ့နောက်မှာဘာလဲဆိုတော့ ID of the element နော် ID of the element ဒီ ID နဲ့နာမည်ပေးထားတယ်ဘာလဲဆိုတော့ element ဒီပါပါတယ်အဲ့ဆိုကျွန်တော်တို့ကဒီမှာ style အဖွင့်ရှိမယ် style page ရှိမယ် head ဖွင့်ရှိမယ် head page ရှိမယ် head ဖွင့် page ထဲမှာဘာလာရေးရဆို style ဖွင့် page လာရေးရနော်အပြီးတော့ကျွန်တော်ဒီမှာအဲ့ဒါပြီးတော့ကျွန်တော်တို့က
paragraph မှာ p နဲ့စထားတာတခုရှိတယ်ပြီးတော့ id အဲ့ကောင်မှာ id တခုပေးထားရှိတယ်ကျွန်တော်ဒီမှာအဲ့ကောင်ကိုကျွန်တော် para 1ကိုကျွန်တော်ဒီမှာလာပြီးကြည့်လိုက်မယ် #para 1ဆိုပြီးတော့ကျွန်တော်လာပြီးဒီတစ်ကြောင်းအတွက်ကိုလာပြီးမှတ်လိုက်နော်ဒီမှာ id ဆိုပြီးတော့ဒီကောင်ရှိတဲ့နေရာကိုလာပြီးမှတ်လိုက်မယ်ဆိုရင်ကျွန်တော်ဒီကောင်လေးကုတ်ကိုစမ်းကြည့်လိုက်အဲ့ဆိုအဖြစ်ပါထွက်မလဲဆိုတော့ဒီကောင်ကိုပဲဒီတစ်ခုတည်းကိုပဲလာပြီးတော့ဗာလဲဆိုတော့ center ပို့မယ်ပြီးတော့အပြောင်းဖို့ဒီတစ်ခုကတော့ဒီတိုင်းပဲကြံခဲ့မယ်နော်ဘာဖြစ်လို့လဲဆိုတော့သူကဒီ id ကိုလာပြီးတော့ id ဆိုတဲ့id ပါရဆို id က id ပါမှမပါမယ်ဘယ်လိုကြည့်လဲဆိုဒီမှာအရှိမ hash ခံလိုက်ရတာ id ကိုလာပြီးတော့ id ပါလို့နော်ဒီကျွန်တော်ရဲ့ properties name ကိုကျွန်တော်လာပြီးတော့ id နဲ့လာပြီးတော့ပေးထားတယ်အကယ်၍အဲ့ဒါက id selector လို့ခေါ်တယ်နော် id ရဲ့တန်ဖိုးကိုလာပြီးတော့ select လုပ်ထားတာနော်ရွေးချယ်လာပြီးတော့ရွေးချယ်ထားဆိုရင် id selector လို့ခေါ်တယ်နောက်ကဆို class selector class selector ဘယ်အတွက်သုံးတာလဲဆိုတော့ကျွန်တော်တို့ဒီမှာဟို class ကကျတော့ဟိုနာမည်ကြီးလေဟိုက class ကပြောရင် id နဲ့အတူတူပဲနော်ဟိုကနာမည်အထက်မှာနာမည်ပြန်ပေးခြင်းလို့ပဲသုံးတာဒါပေမဲ့ class ရဲ့သဘောတရားကဘယ်လိုရှိရလဲဆိုတော့ဟို class ကကျတော့ပြန်ပြီးတော့ထပ်လို့ရတယ်ဗျာ id ကကျတော့ထပ်လို့မရဥပမာဗျာဥပမာကျွန်တော်ပြောပြမယ်ဟိုဥပမာဟိုဘယ်လိုလဲဆိုတော့ကျွန်တော်ဒီမှာဟိုအလေးနဲ့ရှင်းပြအဲဒါလေးနဲ့ရှင်းပြကျွန်တော်ဒီမှာစာသင်ခန်းတစ်ခန်းရှိရဗျာစာသင်ခန်းရှိဒီအခန်းမှာကျောင်းသား90ရှိနော်ကျောင်းသား90ရှိဒါ B ခန်းပေါ့အော်ဒါမှ A ခန်းနော်ဒါ A ခန်းဒီခန်းမှာကျောင်းသား90ရှိဒီအမှဆိုရင်ကျွန်တော်ဒီမှာ class ဆိုပြီးဒီမှာ class class ဆိုပြီးနော်ဒီမှာ class A ရှိတယ်class B ရှိclass A class B ဆိုပြီးလာပြီးအဲ့ဒါခွဲလိုက်ဒါပေမဲ့ id အထက်မှာ id တွေကျောင်းသားတယောက်ချင်းဒီမှာ id ရှိမှာ id နံပါတ်မှာ1ပေါ့2ပြီးတော့1 2ပြီးတော့ပြော3 4 5ပဲလားဘယ်မှာကျောင်းသားရဲ့နာမည်ကိုဘယ်မှာ1ဆိုရင်နောက်တစ်ခါတစ်ခုပြန်မလာဘူးပေါ့နော်အဲ့လိုသဘောမျိုးပဲကျွန်တော်ဒီဘက်မှာဟို class ကပါကြတော့ကျွန်တော်ဟိုပြောင်းဟိုပါဗျာတူလို့ရတယ်ဗျာဒီဟိုမှာသဘောတရားမှာကျွန်တော် class ဆိုတဲ့ဟာသဘောတရားဟိုတူတဲ့ဟာကြီးစုလိုက်ကြပါဦးဒီကျောင်းသားတွေကိုပဲဗျာ class တစ်ခုထဲမှာပဲလို့စုထားတဲ့သဘောမျိုးပေါ့နော် class ဆိုတာကျတော့အကုန်လုံးတူတာတွေရောစုထားတာနော်တူလို့မတူတာတွေတူလို့ရတယ်ဗျာ id ကကျတော့တူလို့မရဘူးအဲ့သဘောပြောလိုက်ရနော်class ကိုရကျွန်တော်ဘယ်ချိန်မှာသုံးမလဲဆိုတော့ကျွန်တော်နှစ်ခုသုံးခု class name နေနှစ်ခုသုံးခုဟိုဒီတစ်ခုထဲမှာရွေးပြီးတော့သုံးကြဆိုရင်သုံးတယ်အဲ့တော့ခုန id ကကျတော့ကျွန်တော်တစ်ခုထဲပဲကျွန်တော်ရေးချင်တဲ့ကောင်ကိုတစ်ခုထဲပဲရှိရဆိုရင်အဲ့ဒီမှာတစ်ခုထဲပဲရွေးချင်တယ်ဆိုတော့ id ကိုသုံးတယ်နော်အဲ့တော့ကျွန်တော်ဒီမှာလာပြီးကြည့်အောင်အဲ့ css နော်ကျွန်တော်တို့class မှာနော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာh1 နဲ့ရေးထားတဲ့အကြောင်းရှိတယ်နောက်ကp နဲ့ရေးထားတဲ့အကြောင်းရှိတယ်အဲ့ထဲမှာ class ရဲ့တန်ဖိုးကဘာဖြစ်လဲဆိုတော့2နဲ့နော် class ရဲ့တန်ဖိုးအထဲမှာ center ကြီး2နဲ့ center ဆိုတဲ့တန်ဖိုးတွေက2နဲ့ဒါပေမဲ့အဲ့ဒီကောင်တွေကိုကျွန်တော်အပေါ်မှာလာပြီးခေါ်လိုက်ဘယ်လိုခေါ်ရမလဲဆိုတော့ဒါပေမဲ့အရှိက element မတူဘူးနော်အဲ့တော့ကျွန်တော်ဒီမှာဒီ center ကိုဒီမှာဒီ class ကိုလာပြီးခေါ်မှာဘာနဲ့ခေါ်ဆိုတော့ dot နဲ့ခေါ်ပါတယ်အဲ့ဒီအကြောင်းဒီမှာရေးထားတယ်sorry dot ဆိုတာ full stop ပြောရနော်ဒီမှာ full stop နဲ့ခံcharacter period character ဒီအရှိကစကားလုံးကဘာလဲဆိုတော့ဟို full stop နဲ့လာပြီးတော့ရှိရတယ်နော် full stop ဆိုတာ dot ပဲအဲ့ဒီဟာနဲ့အရှိမခံပြီးdot center ပေါ့အဲ့ class name နဲ့ပေးထားတဲ့ကောင်ဆိုကျွန်တော်အပေါ်မှာပြန်ခေါ်ကြည့်ပြီးတော့ခေါ်ရဆိုအရင် dot တစ်ခုရေးရတယ်ပြီးတော့အဲ့နောက်မှာကတ်ပြီးတော့သူတွေကတန်ဖိုးကတ်ပြီးရေးရဆိုအဲ့ဒါဆိုရင်ကျွန်တော်ဒီမှာ class နဲ့နာမည်ပေးထားတဲ့ဒီ element တစ်ခုလုံးကိုတွားပြီးတော့ရွေးချယ်လို့ရတော့အဲ့ဒါဆိုအဲ့ဒီစာကြောင်းကဘယ်ရောက်သွားမလဲဆိုတော့အလဲကောင်ရောက်သွားမယ် color ဘယ်ရောက်သွားမလဲ color ဘာဖြစ်သွားမလဲဆိုတော့ blue ဖြစ်သွားနော်ကျွန်တော်အခုဘယ်ရောက်ရေးထားလဲဆိုတော့ dot center နော် dot center ကိုရေးထားတယ်အဲ့တော့ dot center ကိုရေးထားတယ်ဒီမှာ h1 လည်းရှိတယ်ဗျာ p လည်းရှိတယ်နော်အဲ့တော့ကျွန်တော် h1 တခုတည်းပဲတွားပြီးအလုံးမလုပ်ဘူး p တခုတည်းပဲတွားအလုံးမလုပ်ဘူးဘာလို့လဲဆိုနှစ်ခုစလုံးကတန်ဖိုးတူနေတဲ့အတွက်ကျွန်တော်နှစ်ခုစလုံးကိုတွားပြီးအလုံးလုပ်နော်ဘာဖြစ်လဲဆိုရင် class နဲ့လာပြီးကျွန်တော်ဒီနှစ်ခုတူတယ်ဆိုတဲ့အကြောင်းတွားပြီးလုပ်ထားတဲ့ဖြစ်တဲ့အတွက်ကျွန်တော်အဲ့လိုလာပြီးရေးအဲ့ class ကကျွန်တော်နောက်ထပ်သဘောတရားဘာရှိသေးရလဲဆိုတော့ဒီမှာ class ရဲ့ value ကကျွန်တော်နှစ်ခုပေးလို့ရတယ်ဥပမာcenter ဆိုပြီးတော့လည်းပေးလို့ရနောက်ကထပ်ပြီးတော့ဘာလို့ထပ်ပေးလို့ရတယ်ဥပမာနောက်တဲ့နာမည်တစ်ခုထပ်ပေးလို့ရတယ်နာမည်ကျွန်တော်ကြိုက်တယ်လို့ class အဲ့ class ကိုပဲနာမည်ထပ်ပြီးတော့အများကြီးပေးလို့ရနော်အဲ့သဘောရှိတယ် class ရဲ့သဘောတဘာဝအဲ့လိုပဲနော်အဲ့တော့နော် sorry ကျွန်တော်ရေးရနေလို့ပါနော်ဒီမှာ class ကကြောက်ဒီမှာဒီလက်သက်ခွန်းထဲမှာပဲလေကျွန်တော်နာမည်ပေးလိုက်တဲ့အခါမှာ sorry ပါအဲ့တော့ဒီမှာcenter ရှိတယ်ဗျာအဲ့လိုနာမည်ကျော်ဒီမှာနာမည်3-4ခုပေးလို့ရ3-4ခုပေးလို့ရပြီ3-4ခုပြန်သွားပြီးတော့တွဲခေါ်လို့ရအဲ့တော့ဒီမှာကျနာမည်တစ်လုံးနော်ဒီမှာနာမည်တစ်လုံးဒီမှာနာမည်တစ်လုံးအဲ့ဆိုရင်ကျွန်တော်တို့ကဒီခုနကဒီမှာဒီ dot center ပေါ့နော် dot center မှာပြီးတော့မှ dot center တခြားတစ်နေရာမှာကျမှ v နဲ့ dot v ဆိုပြီးပြန်ပြီးတော့တခြားသွားပြီးထပ်သွားပြီးခေါ်လို့ရတယ်ဥပမာကျွန်တော်ရေးပြdot v ကိုကြတော့ဘာလဲဆိုတော့ txt dash dash line of font လာပြီးတော့ဘာလဲဆိုတော့ခုနလို mono space ပေါ့
ကျွန်တော်အဲ့လိုပဲနာမည်အများကြီးပေးလို့ရတယ်နော်အဲ့ဒီသူ့မှာနာမည်အဲ့လိုပေးလို့ရတယ်ပေးလို့ရတဲ့ဂုဏ်သက်တွေရှိအဲ့ class ကကြတော့ခုန ID ကကြောက်အဲ့လိုမျိုးတော့ပြီးတော့ပေးလို့မရဘူးနော်အဲ့ V ကကြောက်ဒီမှာလည်းတစ်ခါခေါ်ရတယ်ဒီမှာလည်းတစ်ခါခေါ်တာနော်ဒီမှာလည်းတစ်ခါခေါ်အဲ့လိုမျိုးကျွန်တော် class ကအလုပ်လုပ်လို့ရတယ်အဲ့ ID နဲ့ class ရဲ့ကွာခြားချက်ကဘာလဲဆိုရင် ID ကကြောက်အဲ့လိုမျိုးနှစ်ခါသုံးခါပြန်မသုံးဘူးနော်ဟုတ်ဒီမှာဒီကောင်ကကြောက်တော့နှစ်ခါသုံးခါပြန်မသုံးဘူးဆိုတာလေဒီအထက်ကဒီတစ်ခုတန်ဖိုးနှစ်ခုသုံးခုမရှိဘူးပြနော်ဒီကောင် class ကကြောက်ရှိတယ် ID ကကြောက်တော့ကျွန်တော်သူ့ရဲ့တန်ဖိုးကသူ့ရဲ့သဘောတဘာဝထပ်လို့မရ ID ရဲ့အထိပ္ပယ်ကရှိရပါတယ်ဆိုတော့ identifier လို့အထိပ္ပယ်ရ identifier ဆိုတော့ကကျွန်တော်တသက်တစ်ခုတည်းဖြစ်နေတာနော်ဟိုတခြားကောင်ညာမတူဘဲနဲ့တစ်ခုတည်းတိကျဖြစ်နေတာကို identifier လို့ခေါ်တယ်နော်အဲ့ဆိုရင်ပြီးတော့ကျွန်တော်ဒီမှာ CSS letter တဲ့ for specific element sorry ကျွန်တော်ဒီမှာဒီကနောက်တစ်ခုနော်ဒီကခုနကကျွန်တော်တို့က class နဲ့မှတ်တာပြီးသွားပြီဒီတစ်ခါဘာနဲ့မှတ်တာလဲဆိုတော့ကျွန်တော် specific element နော်ကျွန်တော်တို့တိတိကျကျမှတ်တာ element တစ်ခုကျွန်တော်တို့ခုနကလိုမျိုးဟိုနှစ်ခုသုံးခုလိုမျိုးအဲ့လိုမျိုးမသိမကြရေးမဟုတ်ဘူးကျွန်တော်တို့ကတစ်ခုတည်းပဲကျွန်တော်လိုချင်တဲ့ဟာတွေတစ်ခုတည်းပဲရွေးပြီးတော့မှတ်လာကြဘူးမှတ်မယ်ဆိုတော့အဲ့တော့ကြာပါလဲဆိုတော့ specific element လို့ခေါ်တယ်နော် CSS class for အဲ့ဆိုတော့ specific element နော်အဲ့တော့ကြာဒီမှာဟိုရှေ့မှာရှိခဲ့တာလေsorry ဒီမှာ class letter ရှိတယ်အဲ့ခုနကကျွန်တော်ဒီ class letter ကိုပဲဘယ်လိုသုံးတာလဲဆိုတော့ specific element ဆိုတာကျွန်တော်လိုချင်တဲ့ကောင်ပဲတစ်ခုကိုပဲတိတက်အဲ့လိုမျိုးလာပြီးရွေးချင်တာဆို class letter လေးသုံးတယ်နော်ပြီး university letter ရှိတယ်ပြီးတော့ group letter ရှိတယ်ကျွန်တော်အဲ့ဒါကိုပြီးဆက်ပြောပြအဲ့ဒီမှာ class letter နောက်ကပြောတာဘယ်ရောက်သွားပြီလဲဆိုတော့ဒီမှာ for specific element နော် specific element အဲ့ဆိုကျွန်တော်ခေါ်ကြည့်အောင်ကျွန်တော်ဒီမှာP နဲ့ရေးထားရှိတယ်တန်ဖိုးကစင်တာရှိအဲ့ဆိုကျွန်တော်အပွားနေသွားပြီးခေါ်တယ်နော် element ကိုအရင်ခေါ်တယ်မှာ P element ကိုအရင်ခေါ်တယ်ပြီးတော့ dot center ကိုဘာလဲဆိုတော့ dot center ဆိုတော့ hash ရဲ့ဒီတန်ဖိုးကိုသွားခေါ်တယ်ဒီမှာအဲ့ဆိုတန်ဖိုးကနှစ်ခုစလုံးတော့သွားပြီးတူနေရဗျာဒါပေမဲ့ FF ဘာမှသွားလို့မလဲဆိုတော့ P လဲပါမယ် center က class ရဲ့တန်ဖိုးက center လေးပါမယ်ဘာလို့သွားလုပ်လို့လဲဆိုတော့ဒီကြောင်းမှာသွားပြီးအလုပ်လုပ်နော်အဲ့ဒါခုနကကျွန်တော်ဒီအပေါ်မှာရေးခဲ့တဲ့ CSS file ကကြောင့်ဘယ်လိုလုပ်လို့ရလဲဆိုတော့ center ဆိုတဲ့တန်ဖိုးတစ်ခုကိုခေါ်ထားတာဖြစ်တဲ့အတွက်ဒီနှစ်ခုကတူးနေနော်ဒါနဲ့ကတူနေတာဖြစ်တဲ့အတွက်ဒီနှစ်ကြောင်းလုံးကိုသွားပြီးအလုပ်လုပ်နော်အဲ့တော့ CL class ဆိုတာကကျတော့အဲ့လိုမျိုးကျွန်တော်လိုချင်တဲ့ element တစ်ခုလုံးကိုသွားပြီးတက်ဟိုတီးတန့်တစ်ခုလေးသွားပြီးရွေးချင်တဲ့အခါဆိုရင်ကျွန်တော်တို့ကဘာလို့သုံးတာလဲဆိုရင်အဲ့ class ကိုသုံးတယ်နော်အဲ့တော့ဒီမှာဒီ heading is not affected တဲ့နော်ကျွန်တော်ဒီမှာဘာဒီတကြောင်း affect မဖြစ်ဘူးဘာဖြစ်လို့ affect မဖြစ်တာလဲဆိုတော့ဒီ P မဟုတ်လို့နော် P မဟုတ်လို့ H1 ဖြစ်နေလို့သွားပြီး affect မဖြစ်တာသူကနှစ်ခုစလုံးအတိအကျတော့ခေါ်တာနောက်တစ်ခါကျ university letter ဆိုတာကြောင့်ဘာလဲဆိုတော့အကုန်လုံးဗျာဟိုနော်ဒီမှာရွေးလိုက် is letter ဘာလဲဆိုတော့ all the elements on the page ထဲမှာရှိတဲ့ element အကုန်ရွေးလိုက်နော်ဒီမှာ letter star လေးရေးလိုက်ပြီးတော့ကျွန်တော်ဒီမှာအယောင်လေးပါ properties တွေပေးလိုက်အဲ့ဆိုအထဲမှာရှိတဲ့မြဒီ body ထဲမှာရှိတဲ့မြဟာအကုန်လုံးသူကလာပြီးတော့ affect ပေးလိုက်နော်group letter ကကျတော့အဲ့ဒီမှာဘယ်လိုလဲဆိုတော့ကျွန်တော်ဒီမှာခုနကလေကျွန်တော်ဟိုအပေါ်မှာပြောပြခဲ့သလိုပဲဟို class တစ်ခုမှာဆိုရင်ကျွန်တော်ဘယ်လိုရှိလဲဆိုတော့နာမည်တူတာရှိရဗျာနော်ဟိုဒီကောင်ကျတော့ဘယ်လိုသုံးတာလဲဆိုတော့ဟိုဥပမာကျွန်တော်တို့ကဟိုလေဒီမှာကျပါ sorry ကျွန်တော်ဒီကဒါနဲ့ပဲပြရမှာနော်ကျွန်တော် H1 နဲ့ရေးထားရဗျာဒီမှာတစ်ခုကို H1 နဲ့ရေးထားနောက်တစ်ခုကကျ H2 နဲ့ရေးထားရဗျာနောက်တစ်ခုကကျ P နဲ့ရေးထားတယ်နော် P နဲ့ရေးထားတကယ်တော့ element နဲ့မတူဘူးနောက်တော့ခုနက CSS လို့ပြောရမှာ class လဲမှတ်စရာ class လဲမရှိဘူး ID လဲမရှိဘူးအဲ့ဘာလို့ဒီသုံးခုလုံးကျွန်တော်တို့ကဘာဖြစ်လဲဆိုတော့အတူတူပဲကျွန်တော်အယောင်ကြီးပေးချင်တယ်နော်ဒီသုံးခုလုံးကျွန်တော်အလဲကောင်ရောက်ချင်တယ်နော်ကျွန်တော်ဒီမှာဘာတူတာရှိတယ်ဘာမှတူတာမရှိဘူးတူတာရှိရဆိုရင်ကျွန်တော်ဒီမှာသွားပြီးတော့ဘာနဲ့သွားခေါ်မှာပေါ့ဒီမှာဒီသွားခေါ်မှာပေါ့နော်ဒီမှာ CSS file ခေါ်တယ်လို့မျိုး CSS file ခေါ်တယ်လို့မျိုးဒီမှာဒီလိုမျိုးတူတာလေးရှိရဆိုသွားပြီးခေါ်မှာပေါ့အခုအဲ့လိုမျိုးခေါ်လို့မရခေါ်စရာလည်းဘာမှမရှိဘူးနော် group letter ဆိုတာအဲ့ကိုပြောကျွန်တော်ဒီမှာအခု group letter ထဲမှာလေကျွန်တော်ဒီမှာ dash align က center ပေးထားတယ်ဒီမှာ color က blue ပေးထားဒီအောက်မှာတူတူပဲဒါပဲကျွန်တော်ဒီသုံးခုလုံးဘာပဲပေးချင်ဆိုဒီတန်မိုးပဲပေးချင်တန်မိုးကတစ်ခုပဲဒီကျွန်တော်ပေးချင်တဲ့တန်မိုးကတစ်ခုအဲ့တော့တန်မိုးကတစ်ခုပဲပေးချင်တာဆိုတော့အဲ့သုံးခုလုံးအတူတူပဲသွားပြီးတစ်ခါလေးခေါ်လိုက်ကော်မာလေးခံပြီးခေါ်လိုက်ကြတယ်ဘာဖြစ်သွားလဲဆိုတော့ကျွန်တော်ဒီရေးရတဲ့ဒီကုတ်ကဘာလဲဆိုတော့တိုးသွားတယ်နော်မရှိတော့တူတူလေးပဲဖြစ်သွားတယ်နော်ဒီ file လေးကရေးရကုတ်ကတိုးသွားတယ်တစ်ခါလေးနဲ့ပဲပြီးသွားတယ်နော်အဲ့ဒါဘာလဲဆိုတော့ group letter လို့ခေါ်တယ်နော်ပြီးတော့မှကျွန်တော်နောက်သင်ခန်းစာကြမှာကျွန်တော်ဘာထပ်ပြပြမလဲဆိုတော့ဟို direct letter တွေပါလို့ပြပြအောင်နော် direct letter ဆိုတော့သူလိုချင်တဲ့ဟာကိုပဲထပ်ပြီးရွေးပြီးတော့ဟိုတော့ပြီးတော့လောက်တာအဲ့မျိုးရှိသေးတယ်နော်အဲ့ကကြဘာတူလဲဆိုတော့ခုနဟို class letter နဲ့ပဲတူတယ်အတူတူပါပဲနော်အဲ့တော့ကျွန်တော်ဒီမှာ CSS ထဲနီး၃နည်းရှိတယ်ဘာလဲဆိုတော့ inline CSS ရယ် external CSS ရယ်internal CSS ရယ် external CSS inline CSS ဆိုတော့ကျွန်တော်ဒီမှာဒီအခုကျွန်တော်ရေးလိုက်တဲ့ element ရဲ့အတွင်းထဲမှာပဲကျွန်တော်လာပြီးတော့ဘာလဲဆိုတော့ effect လာထည့်ဒါဒီနည်းကိုလည်းကျွန်တော်ရှေ့မှာသင်ပေးခဲ့ပြီးပြီးတော့ inline style ကိုလည်းကျွန်တော်သင်ပေးခဲ့ပြီးနော်
ဒါကတော့ external style ဒါ inline ဒါ inline style နောက်တစ်ခါဘာလဲဆို internal CSS ဆို internal CSS ဆိုတော့ကျွန်တော်ဒီမှာ style နဲ့လေ header ထဲမှာအခုပြောပြနေတဲ့အခုကျွန်တော်ပြောပြနေတဲ့ဒီ example တွေအကုန်လုံးဘယ်ထဲမှာရှိရလဲဆိုတော့ကျွန်တော်ဒီမှာ header ထဲမှာရှိတယ်အဲ့ဒါမှာ header ထဲမှာပြန်ခေါ်ပြီးတော့ရေးတာမျိုးဆိုရင် header ထဲမှာရေးတဲ့ပုံစံနဲ့ကျွန်တော်တို့ဒီ element ထဲမှာရေးတဲ့ပုံစံနဲ့တိတ်ပြီးတော့မတူเนาะ element ထဲမှာကျွန်တော်ဆိုတော့ style ညီမျှခြင်းပြီးတော့မှဒီအနောက်ကဒီလိုပေးเนาะဟိုထဲမှာကျတော့ဟိုထဲမှာကျွန်တော် P เนาะလက်သေးကွင်းလေးလာမယ်เนาะလက်သေးကွင်းလေးပေးမယ်ပြီးတော့အဲ့မှာကျွန်တော် comma ကြီးခန်းခန်းပြီးအဲ့လိုမျိုးလေးရေးသွားမယ်เนาะရေးနေတိတ်တော့မကွဲဘူးဒါပေမဲ့မှာ style ကိုဒီကောင်ကနာမည်ရင်ပေးရတယ်ဒီကောင်ကကျတော့ style ကိုဒီလိုမျိုးအဖွင့်ပေးချင်မှာလာပြီးတော့ညခေါ်ရတယ်เนาะနောက်တစ်ခါကျတော့ external style ရှက်ကြဘယ်လိုရေးရလဲဆိုတော့ကျွန်တော်တို့ဟိုတခြားဒီ HTML ဒီ CSS file CSS code တွေရေးထားတဲ့ file ရှိတယ်เนาะ CSS code ဆိုအဲ့မှာဒီကဒီအဲ့ရကျတော့ဒီ style အဖွင့်ပေးကြီးရေးနေတယ်မျိုးတော့ဒီမှာ P နဲ့ပဲတောက်ပြီးတော့ရေးမယ်အဲ့တော့ကျွန်တော်ဒီမှာဒီ code ကိုကြည့်ဒီလိုမျိုး code တွေကျွန်တော်တို့ CSS file မှာတိတိကျကျတစ်ခုသွားရေးထားတယ်เนาะအဲ့ဒီ file ရဲ့ name ကိုကျွန်တော်တို့ဘယ်လိုပေးမလဲဆိုတော့အဲ့ဒီ file ရဲ့ name ကိုကျွန်တော်တို့ကဒီမှာ style.css လို့ပေးလိုက်ပြီးတော့เนาะပြီးတော့ link ဆိုပြီးတော့လာချိန်လိုက်တယ် link rel style sheet เนาะ rel ဆို relationship အဲ့လိုသဘောမျိုးပြီးတော့ style sheet ရဲ့ link ဝယ် rel style sheet ပြီးတော့ type ကကြပါလဲဆိုတော့ dash sada css တဲ့เนาะsada တော့မဟုတ် css ကိုကျွန်တော်တို့ကအဲ့ဒီအမျိုးအစားကိုကျွန်တော်လာပြီးတော့ link သွားချိန်အဲ့တော့ကျွန်တော်တို့ဒီဘက်မှာ css file ရဲ့ name ကိုပါလဲဆိုတော့ကျွန်တော် css file name ကိုလုပ်ပေးရမယ်ဆိုတော့ .css နဲ့တင်ရတယ်ဒီမှာကြည့်ပါအဲ့ဒီမှာ style.css ဆိုပြီးကျွန်တော်တို့မှာလာပေးမလဲဆိုတော့အဲ့ဆိုရင်ကျွန်တော်ဒီဟာလေးကိုပြရင်ကောင်းမှာတယ်အဲ့တော့ကျွန်တော်ဒီဟာကိုမပြခင်ကျွန်တော်ရေးရမလဲဆိုတော့ဟိုရေးရမယ်နော် htm control s sty style.html ရှိရ style.css မှာရှိရ style.html ထဲမှာကျွန်တော် html ကိုလေးရေးလိုက်မယ် html file ရေးလိုက်မယ်ပြီးတော့ဒီထဲမှာ paragraph တစ်ခုရေးလိုက် this fi free c o မပြည့်စုံတိပါမပြည့်စုံကျွန်တော်တေချာတော့သင်ပေးကြပါလေဒါပေမဲ့ဒီတင်တော့မှကိုမပြည့်မစုံလေးဖြစ်သွားပါလေစားလိုက်မလုပ်ကြတာလေးကျွန်တော်ရဲ့အဆင်မပြေရလေးတချို့ကြောင့်အခုလိုဖြစ်သွားပါနော် this code is not perfect form ကျွန်တော်စားတော့တေချာရှင်းပြချင်ပါတယ်ဒါပေမဲ့ဒီလိုမျိုးရဖြစ်နေပါလေနော်အဲ့တော့စိတ်မကောင်းပါperfect for us ပေါ့နော်this free code is not perfect for us ပေါ့ထားပါအဲ့တော့ကျွန်တော်ဒီမှာဒီကောင်လေးကိုကျွန်တော်လာပြီးတော့ချိတ်ချင်ဘယ်လိုချိတ်နော်ကျွန်တော်ချိတ်ချင်ဆိုဘယ်လိုချိတ်လဲဆိုတော့ကျွန်တော် header ထဲမှာသွားပြီးတော့ရေးမယ်ဘာရေးရမလဲဆိုတော့ link link rel ray ly style link ray style sheet ပြီးတော့ခုနကဘာလဲဆိုတော့ကျွန်တော်မိသွားပြီ sorry ပါ link ray style sheet ဆိုတော့ဒီမှာဒါလေးပဲကူးချရအောင် control c ကျွန်တော်လည်းအော်တော့ကမကောင်းနော်ကျွန်တော်ဒီမှာ rel ဆိုတာဒီ relation လုံးမဲ့ကောင်းတာပါလဲဆို style sheet နော်ပြီးတော့ type ကပါလဲဆိုကျွန်တော်တွားပြီးတော့ဟိုဖြစ်မကောင်းပါလဲဆိုတော့CSS type ပေါ့နော်ဒါ sada CSS အကောင့်နဲ့တွားပြီးတော့ကျွန်တော် link သွားလို့ပါနော်အဲ့ HIEF ဆိုတာကျွန်တော်တွားမဲ့လမ်းကြောင်းရဲ့ file ပေါ့နော် style.css ကိုပေးတာအဲ့တော့ဒီမှာကျွန်တော်ဒီမှာ p element ရှိရကျွန်တော် p element ကိုကျွန်တော်ဒီမှာဒါလေးကိုကျွန်တော်ရေးစစ်လိုက် control s style.css ကျွန်တော် p ကိုခေါ်လိုက်မယ် p လို့ခေါ်လိုက်မယ်ပြီးတော့တုံးငင်းဖွင့်ပေးကျွန်တော် co အဲ့လိုက color ခေါ်လာဒီမှာ aqua လည်းပါလေရုပ်တည်နော်ကျွန်တော်အဲ့မှာပြလိုက်အဲ့ဒါဆိုရင်ကျွန်တော်ပြီးတော့ control s ဆက်ပြီးတော့လာပြီးတော့ run ကြည့်အောင်ကျွန်တော်ဒီမှာrun တော့ကျွန်တော်ဒီမှာ style ဒါပဲ run လို့ရဆိုတော့ကျွန်တော်ဖွင့်မထားဘူးလား sorry ဒါလေးနဲ့ပဲကျွန်တော် run ကြည့်လိုက်မယ်ဖွင့်တက်တော့ဖွင့်လိုက်မယ်ဒါပါလဲဆိုတော့ကျွန်တော် style နော်ကျွန်တော်ဒီမှာ style တော့ရှိမယ်နော်ဒီမှာလာပြီးတော့ဒီဆိုတော့ဒီမှာဒီစလုံးကအနေနဲ့ကြောင့်ပြမဲဟောဖြစ်အရာကဖြော့
အဲ့တော့ဒါလေးပြင်အောင်ကာလာကိုပြီးတော့ကျွန်တော်ဒီကောင်းကိုကျွန်တော်တို့ကဘာလေးထည့်လိုက်ကာလာပြီးတော့ for anti font size ကို font weight ကိုတရားလောက်ထားလိုက်နော် control s စစ်မယ်အဲ့ကြည့် sorry ဒီကောင်ကကျွန်တော် comma နဲ့font ဆိုပြတော့ဒီအမှတ်တာမေ့တယ်အဲ့တော့ font st1 ဒီ font style နဲ့ရေးကြည့်အောင် font style မှာဆို font style ဘယ်လိုလဲ p element ဆိုတော့ for the font st1 this time of font st1 and this time ဒီကောင်းရဘယ်လိုဖြစ်လို့မသိရဘူးအဲ့ background color ပဲထားပါတော့ psk UND backgroundဒီရဖုန်း所以ကျွန်တော်မှာဟိုမှာရေးတဲ့ဟာတွေတော့ပြီးရော background ပေါ်လာဒီကောင်ကဘယ်လိုရေးရဒီလိုလားရဆိုဒီကောင်ကြီးဒါကြီးမပေးတော့blue ပဲပေးလိုက်တော့ဘယ်ပေးရထားလဲဆက်လိုက် control s အဲ့ဒါမှလာပြီး run ကြည့်အောင်နောက်ကျွန်တော်ဒီမှာကျွန်တော်ပေးလိုက်တဲ့ effect တွေကကျွန်တော်ဟိုမှာတော့ပြီးတော့ effect ဖြစ်တယ်ဒီမှာကုတ်တယ်ရောနေတယ်ဗျကျွန်တော် real နဲ့ဒီမှာရေးတဲ့ပုံစံ comma နဲ့ရေးနေကြတယ်ကျွန်တော်ဒီမှာဒါလေးရောသွားလို့ပါ sorry ပါဗီဒီယိုလေးကနေကြာသွားပါကျွန်တော်တခုပြောချင်တာကကျွန်တော်အခုကျွန်တော် link ချိန်ထားတာပါလဲဆိုတော့ extra နဲ့เนาะကျွန်တော်ဒီမှာ style နဲ့ကနေပြီးတော့ဒီ head ထဲမှာလာပြီးတော့ style မှာခေါ်ကြမှာ link နဲ့လာပြီးတော့ချိန်တယ်ခုနကကျွန်တော်ဒီမှာဒီ body ထဲမှာဒီထဲမှာလာပြီးတော့ effect ပေးရเนาะ effect ပေးတယ်ဒီထဲမှာလာပြီးတော့ရေးလို့ရတယ် font st1 this time font style full color font style sorry st1 this time equal what is style font size large ပေါ့เนาะရောမှာ control s ဆက်ကြည့်လိုက်เนาะဒီမှာဆိုတော့ကြည့်လိုက်เนาะအဲ့လိုမျိုးကျွန်တော်ဒီထဲမှာပဲသူ့ရဲ့ပြင်ကြောင်းထဲမှာပဲရေးရအောင်ကြာဘာလို့ခေါ်လဲဆိုရင် inline လို့ခေါ်တယ်အဲ့တော့ဒီကောင့်ကိုကျွန်တော်ဒီမှာဒီ p ကိုခုနလိုမျိုး select မှတ်ပြီးတော့ဒီထဲမှာ style အဖွင့်ပေးနေလာပြီးတော့ရေးမယ်เนาะ style ဖွင့်ပေးနေကျွန်တော်လာပြီးရေးကြမှာ sty style ဖွင့်မယ် style ပေးမယ်အဲ့ဒီကြားထဲမှာလာပြီးတော့ကျွန်တော်တို့က p ကို element မှတ်မယ်ပြီးတော့ဒီလိုလာပြီးတော့ဖွင့်မယ် p လာဖွင့်မယ်ပြီးတော့ကျွန်တော်တို့ကခုနက style ဖွင့်ပြီးတော့ဆိုတော့ပါလဲဆိုတော့ FOND font family colon fantasy ပေါ့နော်အဲကြောင့်လာပြီးစေးလိုက် control s ဒီမှာနော်ဒီမှာ fantasy လေးဖြစ်တယ်အဲဆိုတော့ကျွန်တော်ဒီမှာတက်လေးကြည့်လိုက်မြင်ပါမယ်နော်အဲ့တော့ကျွန်တော်တို့ကဒီမှာခုနလိုမှတ်တဲ့နည်းက3နည်းရှိတယ်နော်ကျွန်တော်ဒီမှာတစ်ခါလေးခုနကဒီ example မှာပြလိုက်တယ်နော်ခုနကဒီအပြင်မှာသွားပြီးတော့ချိန်တာရှိတယ်အပြင်မှာသွားပြီးတော့ချိန်တာကျတော့ external style လို့ခေါ်တယ်နော်မလင်းနဲ့လာပြီးတော့ချိန်တယ်ပြီးတော့ကိုရေးမဲ့ဒီ file ရဲ့ name နော် file ရဲ့ name အတိအကျကိုဒီမှာရေးမဲ့ file name ရဲ့အတိအကျကိုကျွန်တော်လာပြီးတော့ href တင်မှာလာပြီးတော့ထည့်တယ်နော် href လို့ပဲနော်ကျွန်တော်ဒီမှာဟိုအချိန်မှာရေးခဲ့တယ် href လို့ပဲနော် href လို့ပဲ href ရဲ့အထက်မှာတန်ဖိုးပေးတယ်လို့ပဲကိုကျွန်တော်ချိန်မဲ့တန်ဖိုးပေးတယ်လို့ပဲဒီကောင်ကလည်းကျွန်တော်ချိန်မဲ့တန်ဖိုးပေးရတယ်နော်ပြီးတော့ဒီမှာ res ဆိုတာကကျွန်တော်ဒါဒီ relationship အဲ့လိုမျိုးဟောပြောရပါ type ကကျွန်တော်ချိန်မဲ့ကောင်ကဘာသဘောလဲ css လား javascript လားအဲ့တော့ပြောရနော် test javascript လားအဲ့လိုမျိုးပြောတာနော်အဲ့တော့ကျွန်တော်ဒီမှာကျွန်တော်အခုဒီသင်ခန်းစာမှာဘာပြောပြခဲ့လဲဆိုတော့ CSS ကဘာလဲဆိုတော့သင်ပေးခဲ့တယ်ပြီးတော့ကျွန်တော်တို့ဒီမှာဟို CSS slider အကြောင်းပြောပြခဲ့တယ်ပြီးတော့ slider CSS ကိုဟိုရေးတဲ့နည်းဘယ်နှနည်းရှိလဲဆိုတော့ကျွန်တော်ပြောပြခဲ့တယ်နော်ရေးတဲ့နည်းက3နည်းရှိတယ် inline style ရေးမယ်နော် internal style ရေးမယ် external style ရေးမယ်ခုနက slider 5မျိုးပြောပြခဲ့တယ်
အဲ့တော့ဒီသင်ခန်းစာဒီလောက်ပါပဲဗီဒီယိုလေးအောင်တော့ရှင်းသွားရနော်ပြီးဆုံးကြည့်ပါနော်လုံးဝမသိဘူးဆိုရင်လည်းအခုတော့နားလည်လောက်ကြပြီထင်ပါတယ်နော်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ